ကချင်ပြည်နယ်ရွှေကူမြို့နယ်ကဦးရောင်းတောင်လိုင်ကူမှာဖျားစရီတွေနဲ့ဗုဒ္ဓရုပ်ဘောတော်တစ်ထောင်ကျော်ကိုတီထားကူးခဲ့တာတဲ့အကြောင်း RFA သတင်းတောက်ကိုကျော်ထွန်းနိုင်ကတင်ပြထားပါတယ်ရှင်ကချင်ပြည်နယ်ရွှေကူမြို့ဘူမိပေဒါရွှေဘော်ကျွန်းမှာသတင်းသုံးခဲ့တဲ့ဆရာတော်ရှင်ကုသလကရွှေကူမြို့နယ်ဗမော်မြို့ကျားမှာရှိတဲ့ဦးရောင်းတောင်တော်ကူမှာ2009ခုနှစ်ကစတင်သတင်းသုံးပြီးဗုဒ္ဓရုပ်ဘွားဆင်းသူတော်တွေဖျားစရီတွေကိုတီထားကူးကွယ်ထားတာဖြစ်ပါတယ်ဘုန်းကြီးရွယ်ချက်ကတော့ကိုမျိုးနဲ့ကိုဒီသာကိုအမျိုးဘာသာကာရဏအထွန်းတည်ရှိအောင်အတွက်ဆိုတော့ဘုန်းကြီးအနေနဲ့ခမီးတူလာတာခေါ်စကံရွာမရှိဘူးဖုံးဖို့ပဲလူမရှိဘူးအဲအခုနောက်ဆုံးပြောရရင်ဘုန်းကြီးငွေလူမခံဘူးတော့ခေါ်စကံရွာမရှိတဲ့အတွက်ဘုန်းကြီးတပါးတဲ့သတင်းသုံးနေတာတော့ကြည့်တော့ဘလောက်ခက်ခဲရှိတယ်ဆိုတာနော်ကျမ်းမာရေးနော်ယာတိဥရုအဲဘုန်းကြီးအဲဆုံးကိစ္စနော်ဘုန်းကြီးမခက်ခဲရအများကြီးရှိရှင်းနေတာကလာတွေ့တွေ့ကြည့်ပြီးတော့နော်ဦးတောင်းတောင်တော်မှာဂူ6ခုရှိပြီးဗုဒ္ဓရုပ်ဘွားဆင်းသူတော်ပေါင်း1300ကျော်နဲ့ဖျားစီတီ30နီးပါးကိုတည်ထားကိုးကွယ်ထားပါလေဧရာဝတီဒုတိယမြကျင်းပေမြကျင်းသားတပိတ်ချင်းမန္တလေးကားလမ်းပေါ်မှာတည်ရှိတဲ့အဲ့ဒီကူမှာတည်ထားကိုးကွယ်တဲ့ဗုဒ္ဓရုပ်ဘွားဆင်းသူတော်တွေကိုမန္တလေးမုံရွာနဲ့ပကံမြို့တွေကပင့်ဆောင်ပူဇော်ထားတာဖြစ်ပါလေဗုဒ္ဓရုပ်ဘွားဆင်းသူတော်တွေကိုဂူနယံတွေမှာကတ်လူပူဇော်ထားတာတွေရှိတယ်လို့ကူပအဝင်ဝမှာလည်းပူဇော်ထားပါတယ်ဒီနေရာကဘာလို့ရွေးရတယ်လဲဆိုတော့ဒီနောက်မှာရေလုတ်သားတွေရှိတယ်ဝါလုတ်တဲ့လူတွေရှိတယ်တင်းလုတ်တဲ့လူတွေရှိတယ်အဲရဲတွေရှိတယ်ကြောက်ထုတ်တဲ့လူရှိတယ်လူပေါင်း400ကျော်500လောက်ရှိတယ်ဆိုတော့ဒီနေရာမှာရဟန်းတစ်ပါးရမှုအတွက်မလွယ်ဘူးမလွယ်ဘူးအဲ့တော့ရင်းနေသေးတာလည်းရှိတယ်အဲကားထက်သေးတာလည်းရှိတယ်ကားနဲ့မောက်ပါတာလည်းဒီခွေဆိုရင်ခဏခဏမောက်တာပဲအဲကားလေးစီးရှိပြီးဒီခွေဆိုရင်အဲ့တော့ဘုန်းကြီးကဒီနေရာကိုရွေးလိုက်တာအင်မတန်သာသနာစိတ်သုံးတဲ့နေရာဖြစ်တယ်ငါဒီမှာပဲဒရင်သုံးတော့မယ်ဆိုပြီးတော့ဘုန်းကြီးဒီကိုစောင့်ချလိုက်ဦးတောင်းတောင်တော်ကူဝါကနေဒုတိယမြကျင်းအတွင်သွာလာနေတဲ့တင်းမောတွေဆက်လေတွေဝါဖောင်တွေနဲ့ရွှေကူကနေဘုံဘုံကိုသွာလာကြတဲ့မော်တော်ယာဉ်တွေကိုရှင်တွဲတွေ့မြင်ရပါတယ်ရွှေကူမြို့ဇင်းဘုံရွာနဲ့စင်ခန်းရွာကြားကဦးတောင်းတောင်တော်ကူကိုရွှေကူမြို့နဲ့ဘုံဘုံမြို့ကဒေသခံတွေနဲ့ခီးသွားဧည့်သည်တွေကကုန်းလန်းရေလန်းကနေလာပြေလာကွယ်နေဒီမှာအများဆုံးလာရောက်ဖူးမြော်လေးရှိကြပါလေခင်ဗျာ